မင်္ဂလာပါဇီဝဗေဒ chapter 1 part 7ဗီဒီယိုလေးကနေကြိုဆိုလိုက်ပါတယ် part 5သင်ခန်းစာရဲ့အနှစ်ချုပ်တုံးက plants distinguish according to habitat အကြောင်းကိုလေ့လာခဲ့ရတယ်hydrophyte, xerophyte, mesophyte တို့အကြောင်းလေ့လာရတယ်နောက်ပွင့်ဆောင်ပင်နေရာအလုံးလူနီးပါးမှာရှိတဲ့အကြောင်းကိုလေ့လာခဲ့ရတယ်နောက် part 6ဗီဒီယိုမှာတော့plants distinguish according to mood or nutrition ကိုကြည့်ပြီးတော့ခွဲတဲ့အပင်အုပ်စု5စုအကြောင်းကိုမှတ်သားခဲ့ရတယ် autophyte တို့ parasite တို့ saprophyte တို့ epiphyte တို့ insectivorous or carnivorous plants တို့အကြောင်းကိုမှတ်သားခဲ့ရတယ်မှတ်သားပြီးသားနှစ်ခုကိုလေ့ကျင့်ပြီးသားရအောင်လို့အဲ့သင်ခန်းစာ part 5နဲ့ part 6နှစ်ခုကိုကြည့်ပြီးပြီဆိုရင် part 5နဲ့ part 6ကသင်ခန်းစာတွေကို text ကလေးဖြည့်ကြည့်ကြရအောင် comment box မှာ link လေးချပေးထားမယ်နော်ဒီ part 7ဗီဒီယိုလေးမှာတော့ the root အမြစ်အဖွဲ့အကြောင်းကိုဆက်ပြီးတော့လေ့လာကြည့်ကြမယ်အမြစ်အဖွဲ့မှာအမြစ်အမျိုးအစား3မျိုးတွေ့မယ်ပုံမှန်အလဲစင်တာမှာရေတောက်မြစ်နဲ့ဘေးမြစ်တွေဖွာထွက်တဲ့အမြစ်အမျိုးအစားကို taproot system ရေတောက်မြစ်အဖွဲ့လို့ခေါ်မယ်နောက်ဝါးတို့ကြံတို့ရဲ့အစစ်တွေကနေထွက်တဲ့အမြစ်အမျိုးအစားမျိုးကို adventitious root မူကြားမြစ်လို့ခေါ်မယ်နောက်ပင်စီအခြေကနေပြီးတော့ကြတော့ဘွာလန်ကျဲအောင်ဖွာထွက်တဲ့အမြစ်မျိုးအစားကို fibrous root လို့ခေါ်မယ် fibrous root ဟာတကယ်တမ်းတော့ adventitious root ရဲ့မျိုးကွဲပါပဲနောက်ရွက်ကြပင်ပေါက်တွေမှာရှိတဲ့အရွက်ရဲ့နှခမ်းသားလေးတွေမှာထွက်တဲ့အမြစ်အမျိုးအစားကလည်း adventitious root ရဲ့မျိုးကွဲပါပဲ adventitious root အမျိုးအစားအုပ်စုထဲမှာပါတဲ့အမြစ်တွေပါပဲtaproot system ရဲ့အမြစ်ပုံလေးကို taproot ရဲ့အမြစ်ပုံလေးကိုပုံဆွဲနည်းအဆင့်ဆင့်လေးထည့်ပေးထားတယ်ဒီအဆင့်တစ်ဆင့်ချင်းစီကိုကြည့်ပြီးတော့ taproot ရဲ့ပုံလေးကိုဆွဲကြည့်ရအောင်ပုံတစ်ပုံဆွဲပြီးသွားပြီဆိုရင်အဆင့်6မှာကြည့်မယ်နောက်ဆုံးပုံဆွဲပြီးသွားပြီဆိုရင် level တက်ပေးရတယ် caption တက်ပေးရတယ်ပုံတစ်ပုံလုံးရဲ့ခေါင်းစဉ်လေးတက်တာကို caption တက်တယ်လို့ခေါ်တယ်မြားလေးတွေထိုးပြီးတော့ level တက်တာကို level တွေတက်တယ်လို့ခေါ်တယ်ပုံဆွဲရင်ခဲတံနဲ့ဆွဲမယ်မြားထိုးရင်ခဲတံနဲ့ထိုးမယ် level တက်တာနဲ့ caption ရေးတာကိုတော့ဘောပင်နဲ့ရေးလို့ရမယ်နော်ပုံလေးကိုဆွဲကြည့်ထားမယ်နော် the root system မှာ taproot system အကြောင်းကိုစာလေးအသေးစိတ်ကြည့်ရအောင်ပုံထဲမှာ taproot ပုံလေးကိုကြည့်လိုက်မယ်ဆိုရင် level လေးတွေကအလဲစင်တာရေတောက်မြစ်ကြီးကို primary root လို့မြားထိုးထားတယ်အဲ့ဒီ primary root ကို main root လို့လည်းခေါ်တယ် taproot လို့လည်းခေါ်မယ် primary root လေးကအမြစ်လောင်းကနေစတင်ပြီးတော့ကြီးထွားလာတယ်အဲ့ဒီပင်မမြစ်ကြီးအလဲစင်တာရေတောက်မြစ်ကြီးရဲ့ဘေးပတ်ချာလဲမှာဖွာထွက်တဲ့အမြစ်ကလေးတွေအဲ့ဒီအမြစ်ကလေးတွေကို secondary root or lateral root လို့ခေါ်တယ်ဒီပုံရဲ့ level လေးမှာတော့ main root ကနေဖွာထွက်တဲ့ပထမဦးဆုံးခွဲတဲ့အခွဲကို secondary root လို့ခေါ်တယ် secondary root ကနေသွေးကြောလေးတွေလိုဖြာထွက်ပြီးနောက်ထပ်ခွဲတဲ့အသေးလေးတွေကို tertiary root လို့ခေါ်တယ်အဲ့ဒါတွေအားလုံးဒီဘေးမြစ်တွေပါပဲ lateral roots တွေပင်မရေတောက်မြစ်ရဲ့ဘေးပတ်ချာလဲမှာဖွာထွက်သမျှအမြစ်အားလုံးကို lateral roots ဘေးမြစ်လို့ခေါ်တယ်အမြစ်တိုင်းမှာအဖျားလေးတွေမှာအမြစ်မှုေးလေးတွေပါတယ် root hair လို့ခေါ်တယ်အမြစ်ရဲ့ရေတောက်မြစ်ရဲ့အောက်ဆုံးထိပ်ဖျားကိုတော့ root tip အမြစ်ထိပ်ဖျားလို့ခေါ်တယ်အမြင့်မှုေးလေးတွေကတော့တပင်လုံးရဲ့လိုအပ်တဲ့အစာအာဟာရတွေပျော်ဝင်နေတဲ့ဓာတ်စားတွေကိုစုပ်ယူတဲ့နေရမို့လို့အမှန်တကယ်စုပ်ယူတဲ့အင်္ဂါလို့ခေါ်တဲ့ root hair အကျူရဲ့ absorbing organ အမြင့်မှုေးလေးဟာအကျူရဲ့ absorbing organ
အမှန်တကယ်စုပ်ယူတဲ့အင်္ဂါလေးဖြစ်တယ်။ Tab root system အကြောင်းစာလေးကြည့်ရအောင် The first root ပထမဦးဆုံးအမြစ် which develops from the radicle အမြစ်လောင်းမှဖွံ့ဖြိုးလာသောပထမဦးဆုံးအမြစ်က is the primary root မူလမြစ်ဖြစ်ပါတယ်။အဲ့ဒီမူလမြစ်ကလေးဟာ it give rise to the main root of the plant အပင်ရဲ့အဓိကကျတဲ့အမြစ်ဖြစ်ပေါ်လာတယ် and ပြီးတော့ later နောက်ပိုင်းမှာတော့ becomes the taproot ရေတောက်မြစ်ဖြစ်လာမယ် branches of the primary root ရဲ့ branches အခွဲတွေအားလုံးကိုတော့ are known as သိကြတယ် secondary roots or lateral roots ဒုတိယမြောက်အမြစ်ဒါမှမဟုတ်ရင်ဘေးမြစ်လို့သိကြတယ် all these roots together tab root တွေရော lateral root တွေရောအကုန်လုံး together အတူတကွတွဲရဲ့ကြီးဟာ form ဖြစ်ပေါ်လာပါတယ် tab root system ဖြစ်ပေါ်လာတယ်အဲ့တော့ဒီပုံကို caption တက်မယ်ဆိုလို့ရှိရင် tab root လို့တက်မယ် now adventitious root အကြောင်းကိုဆက်လေ့လာရအောင် adventitious root ကတော့များသောအားဖြင့်ထင်ရှားပေါ်လွင်တာကတော့ကြံပင်တို့ဝါးပင်တို့ရဲ့အစ်စ်တွေမှာထွက်တဲ့အမြစ်နောက်မြေလျှောက်ပင်တွေမှာဆိုလို့ရှိရင်နှုတ်တစ်ခုစီမှာထွက်လာတဲ့အမြစ်အဲ့ဒီအမြစ်တွေဟာ adventitious root မူကြားမြစ်တွေ roots that grow from any part of the plant body အပင်ကိုယ်ရဲ့မြည်သည့်အစိတ်ပိုင်း any part ဘယ်အစိတ်ပိုင်းမှမဆိုထွက်တဲ့ကြီးထွားလာတဲ့အမြစ်တွေ other than the radicle ကလွဲလို့အမြစ်လောင်းကလွဲလို့အပင်ကိုယ်ရဲ့အစိတ်အပိုင်းတွေကနေထွက်လာတဲ့အမြစ်တွေဟာ are the adventitious root မူကြားမြစ်တွေဖြစ်ကြပါတယ် as in sugar cane ကြံပင်နဲ့ bamboo ဝါးပင်တွေ etc စသည်ဖြင့်ဖြစ်ကြတယ် adventitious root တွေဟာ also develop on stem ပင်စီတွေပေါ်မှာလည်းဖွံ့ဖြိုးတယ် and ပြီးတော့ leaf cutting အရွက်ရဲ့နှက်ခမ်းသားတွေမှာလည်းဖွံ့ဖြိုးတယ် bryophyllum ရွက်ကြပင်ပေါက်လိုဟာမျိုးဆိုလို့ရှိရင်အရွက်နှက်ခမ်းသားလေးတွေမှာထွက်တဲ့အမြစ်ကလေးတွေဟာ adventitious roots အမျိုးအစားတွေဖြစ်တယ် now fibrous root အကြောင်းကိုကြည့်ရအောင်အမြစ်ဖွာလေးအကြောင်းကိုကြည့်ရအောင် in some monocotyledon တချို့သောဆေးရွက်ထီးပင်တွေမှာ numerous slender roots of adventitious type မူကြားမြစ်အုပ်စုဝင်အမြစ်အမျိုးအစားသေးသွယ်ချွန်မြတဲ့အမြစ်တွေ numerous အမြောက်အများ which are equal in size အရွယ်အစားတူညီကြတယ် and grow from the base of the stem ပင်စီအခြေကနေထွက်လာတယ်အရွယ်အစားတူတဲ့သေးသွယ်ချွန်မြတဲ့အမြစ်တွေအမြောက်အများဟာပင်စီအခြေကနေထွက်လာတဲ့ adventitious type မူကြားမြစ်အုပ်စုဝင်တွေကအမြစ်အမျိုးအစားပဲ such roots အဲ့ဒီအမြစ်တွေကိုထိုကဲ့သို့သောအမြစ်တွေဟာ fibrous root အမြစ်ဖွာတွေဖြစ်ကြပါတယ် for example grasses မြက်ပင်နောက်ဒီဘက်ကဘယ်ဘက်ချမ်းကမြားလေးတွေထိုးပြီးခွဲထားတဲ့ပုံလေးမှာကြည့်ရအောင် root system မှာ root မှာ tab root နဲ့ adventitious root ဆိုပြီးတော့ပင်မအုပ်စုကတော့နှစ်ခုရှိမယ် adventitious ရဲ့အခွဲလေးတွေကမှာ fibrous root ဟာဒါကြောင့်မို့လို့ adventitious type ပဲ adventitious မူကြားမြစ်အုပ်စုဝင်ထဲမှာပဲပါမယ်နောက် folia ဆိုပြီးတော့အလဲတဲ့မှာအရွက်ပုံလေးရှိတယ်အရွက်ရဲ့နှက်ခမ်းသားလေးကနေပြီးတော့ကြတော့နောက်ထပ်တပင်ပေါက်တဲ့ရွက်ကြပင်ပေါက် bryophyllum အမျိုးအစားအဲ့ဒါ folia အရွက်ကနေထွက်တဲ့မူကြားမြစ်တွေပဲနောက် true adventitious root ကတော့ဝါးပင်တို့ကြံပင်တို့ရဲ့နှုတ်အစစ်တွေကနေထွက်တာမြေလျှောက်ပင်စီရဲ့အစစ်တွေကနေထွက်တယ်အဲ့ဒီအမြစ်တွေဟာ adventitious root တွေပါပဲအဲ့တော့အမြစ်အဖွဲ့အစည်းလေးမှာ adventitious root fibrous roots tab root ဆိုပြီးတော့နာမည်လေး၃ခုတွေ့မယ်အခု fibrous roots ရဲ့ပုံကိုပုံဆွဲနည်းအဆင့်ဆင့်ကလေးဒီမှာပြပေးထားတယ်အဆင့်1 2 3လေးတွေကိုကြည့်ပြီးတော့ပုံလေးဆွဲထားမယ်ဒီသင်ခန်းစာမှာပုံဆွဲစရာ2ပုံရှိသွားပြီ tab root ရဲ့ပုံလဲဆွဲရမယ် fibrous root ရဲ့ပုံလဲဆွဲရမယ်ပုံလေးတစ်ပုံဆွဲပြီးပြီဆိုရင် level တက်မယ် caption တက်မယ်ပုံဆွဲရင် level မြားထိုးရင်ခဲတံနဲ့သုံးမယ် level တက်တာနဲ့ caption တက်တာကိုဘောပင်သုံးခွင့်ရှိမယ်ကဲအဲ့တော့သင်ခန်းစာလေးကိုအနှစ်ချုပ်အောင်အမြစ်အဖွဲ့မှာနာမည်လေး၃မျိုးတွေ့မယ်
taboo system advantageous rule favorite rule တခုချင်းစီရဲ့အသေးစိတ် checklist လေးတွေကိုသေချာပြန်ပြီးတော့မှတ်သားမယ်မှတ်သားပြီးရင်အင်စာအနေနဲ့ဒီမေးခွန်းလေးကိုဖြေကြည့်ရအောင် state how the taboo systemဆိုတာဘယ်လိုလဲဆိုတာကိုဖော်ပြပါတဲ့ဒါဆိုစာတွေပြည့်ပြည့်စုံစုံရှင်းပြရမယ်ပြီးတော့ advantageous rule အကြောင်းကိုလည်းစာတွေပြည့်ပြည့်စုံစုံရှင်းပြရမယ် advantageous rule ကိုမှ develop in a plan with appropriate diagrams ဆိုတော့ပုံလဲဆွဲပြရမယ်နောက် give me example ဥပမာလေးတွေလည်းရှင်းပြရမယ် wherever possible ဖြစ်နိုင်သမျှဟာတွေရောအကုန်လုံးဖြစ်နိုင်သမျှနေရာတွေရောစာရေးရမှာဆိုတော့ favorite route အကြောင်းထိအကုန်အစုံပြည့်ပြည့်စုံစုံရေးပြရမယ်ပုံကလည်းနှစ်ပုံဆွဲရမယ် tableau ပုံလည်းဆွဲရမယ် favorite route ပုံလည်းဆွဲရမယ်အဲ့တော့ဒီမေးခွန်းလေး10မှတ်တန်လေးကိုဖြည့်ထားကြည့်ရအောင်ပါသင်ခန်းစာလေးကိုဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံကြမယ်နော်